ลุงเงาเวลุจีนาวที่มันงาสยารอพยาควินเลตาติจาปีนีเรยินจีเลมาดมาสกูตินเนจาวมาพุทธาอีซงมาพยาเยเรเคนซีดาเมพุทธาอีซงมาญาเยเดเมซีดาทารณารอเซตีระโลท้องกาซีบุยีရှင်သက်သက်ဖျားတီနှလုံးသားဝေဖျားတီနေတဲ့ရင်စီလိမ်မာသင်တန်းဆောင်တော်ပါလာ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 သွားကြစို့ဆောင်တော်ကြီးစီတငယ်ချင်းများနဲ့စုံကြီးတပ်သားမိမိပြောကြမည်အပြာရွတ်လဲတန်မြန်ကြီးတခြင်းများလဲဆိုကြမည်ဘုရားမူရာပါဝင်ကလို့ပုံမြင်တွေလဲနာဆောင်ကြီးကိုချစ်ကြသူပါသာချစ်စိတ်ရှိသူဆိုတိုင်းအပင်လို့တူတူလက်တွေကုလို့ကုလို့ယူနိုင်ရာဝန်ကိုစီထမ်းလို့ညီညွတ်စွာသူသွားကြဆိုရင်ချေးလိမ်မာသင်တန်းဆောင်တော်စီမောမတီတတာစေဒီပထုံးများဟာသဘာဝအန်ရဲ့အသွဲသွဲစုံတွေ့ရတဲ့အခါစိတ်မချရပါရှင်သက်သက်ဖျားတီတာနှလုံးသားဝဲဖျားတီတာမှာသာသနာတော်စင်တီတံပိုးစိတ်အေးရမှာသာဆောင်သာပဲမိပါများခင်များသာသာမိမိရှိရင်ပြရင်စီလိမ်မာသင်တန်းဆောင်ကိုကိုရအောင်ပို့ပေးကြပါဒီဒီမောမာတီတဲထားစီဒီပထိုးများဟာသဘာဝအန်ရဲ့အသွဲသွဲကြုံတွေ့ရတဲ့အခါစိတ်မချရပါရှင်သက်သက်ဖျားတီတာနှလုံးသားဝဲဖျားတီတာမှာသာသနာတော်စင်တီတံပိုးစိတ်အေးရမှာသာဆောင်သာပဲမိပါများခင်များသာသာမိမိရှိရင်ပြရင်စီလိမ်မာသင်တန်းဆောင်ကိုကိုပြစ်အောင်ပို့ပေးကြပါနေလူငယ်နောင်ဝဲလူကြီးနောင်တီမန်ကဆရာတော်ဖျားဖွင့်လေသာသင်ကြပေးနေတဲ့ရင်ချီလိမ်မာဓမ္မစကူသင်တဲ့ကျောင်းမှာဘုရားဤဆုံးမတရားရင်တဲ့ခင်စီတာမြတ်ဘုရားဤဆုံးမများရင်တဲ့မြဲစီတာသာသနာတော်စင်တီတဲ့လူထုံးငါစီဘူးကြီးရှင်သက်သက်ဖျားတီနှလုံးသားဝေဖျားတီနေတဲ့ရင်စီလိမ်မာသင်တန်းဆောင်တော်ပါလာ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 သွားကြစို့ကျောင်းတော်ကြီးစီတငယ်ချင်းများနဲ့စုံကြီးတတမိမိပြောကြမည်ကြာရွလဲတန်မြန်ကြီးတစ်ချင်းများလဲဆိုကြမည်ကိုဟန်မူရာပါဝင်ကလို့ပုံမြင်တွေလဲနာဆောင်မည်ယုဂုတ္တသူပါသာချစ်စိတ်ရှိသူဆိုတိုင်းအပေးလို့တူတူလက်တွေကုလို့ကုလို့ယူနိုင်ရာဝန်ကိုစီထမ်းလို့ညီညွတ်စွာသူသွားကြဆိုရင်စေးလိမ်မာသင်တန်းကြောင့်တော်စီနိုင်ရာဝန်ကိုစီထမ်းလို့ညီညွတ်စွာသူသွားကြဆိုရင်စေးလိမ်မာသင်တန်းကြောင့်တော်စီရစီလေးမှာတင်းတန်းချောင်းတော်စီ